ကျွန်တော်ရှေ့မှာလည်းအဲ့လိုပေါ့မားတွေလောက်ခဲ့ရတယ်ရှိရရှိရတော့တိတ်ကြောင်းတော့မပြောတော့ပါဘူးမပြောတော့တိတ်လည်းပြန်မသွားခြင်းပြန်မသွားခြင်းဟိုပြစ်စုတ်ပတ်မှာပဲရက်တည်ပြီးအနာကက်အတွက်ပဲစဉ်းစားခြင်းလားစဉ်းစားခြင်းအနာကက်အတွက်ပဲတိုက်ခိုက်မယ်အနာကက်အတွက်ပဲအလုပ်တွေလုပ်မယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဆုံးရှုံးရရတော့အများကြီးပဲဆုံးရှုံးရတယ်အများကြီးပဲเนี่ย4นี้จ่อหลอกชีวาอยู่4นี้จ่อหลอกชีวาอยู่တော့အခုအခုမှရန်ကုန်ပြန်ရောက်တာရက်ပိုင်းပဲရှိပြဲရန်ကုန်ရက်ပိုင်းပဲရှိပြဲတောက်ကြီးမှအခြေချနေတာပေါ့အခုပြင်ရတဲ့အလန်းဝေးဝါဆို10นี้จ่อวาပြီ10นี้จ่อရိတ်ကွေးမလုပ်ဖြစ်တာ10นี้จ่อวาပြီကျွန်တော်တို့ဗီဒီယိုတွေရက်လိုက်တဲ့ချိန်လောက်တည်းကကျွန်တော်ရိတ်ကွေးမလုပ်တော့ဘူးရိတ်ကွေးမလုပ်တော့ပဲကျွန်တော်အဲ့ဒီကစီးပွားရေးလုပ်တယ်စီးပွားရေးလုပ်တယ်စီးပွားရေးလုပ်တော့နှစ်ခုသုံးခုလုပ်လိုက်တော့ဒီဘက်ကရိတ်ကွေးလုပ်တဲ့အဖွဲ့အင်းတွေကမစုံပြစ်တော့ဘူးမစုံပြစ်တော့ဘူးအဲ့လိုမျိုးဟုတ်ကြာသွားပြီ10နှစ်ကျော်သွားပြီနောက်တော့တော့အများကြီးပဲနောက်တော့ရရဆိုတော့ဟိုအခုတောင်ကြီးပဲရောက်သွားဆိုတော့လေရန်ကုန်သတိရတယ်ရန်ကုန်သတိရတချင်ဟို Facebook ထဲမှာလည်း friend တွေအားလုံးရိုက်ကွေးလုပ်တဲ့လူတွေအများကြီးရှိရဲဆိုတော့လေသူတို့ရိုက်ကွေးလုပ်နေတာတွေ့နေလို့ရှင်သူကရိုက်ချင်တာပေါ့ရိုက်လဲရိုက်ချင်သတိလဲရတယ်ပြီးရိုက်ကွေးလုပ်တာဟိုကျွန်တော်ကငယ်ရိုက်ကွေးလို့တော့ငယ်တုံးလောက်อ่ะလေကြီးလာတဲ့အချိန်ကြတော့လေကျွန်တော်လှုပ်ချင်တာလေးရှိတယ်ကြီးလာတဲ့အချိန်ကြကျွန်တော် dating mind နေပါကျွန်တော်တွားကျင်တယ်အဲ့လိုမျိုးလေးရှိရောတကယ်ဝန်သာပါတော့အနုပညာပိုးကတော့ဝန်သာငယ်ငယ်လေးက20 19 20လောက်တည်းကရိုက်လာဆိုတော့လေအဲ့လိုမျိုးဒီဘက်ကစွန့်လွတ်လို့မရဘူးစွန့်လွတ်လို့မရဘူးနေဘက်မှာအကုန်လုံးအဆက်အသွယ်ဖြည့်ပြီးနေဘက်မှာတွားနေတဲ့အချိန်ကြောင့်ပူဆိုးတယ်ပူဆိုးရဲ့တော့ရန်ကုန်ကလူတွေနဲ့ online မှာပဲတွေ့နေရတော့ရန်ကုန်ကလူတွေကိုတတိလဲရလွမ်းလဲလွမ်းလဲပြီးတော့သူတို့ဟိုဘယ်လိုပြောမလဲဟိုအဲ့လိုမျိုးဒီရန်ကုန်မှာအခြေချဖို့အတွက်အဲ့ဒီအရေးဆုံးဖြတ်ချက်တည်းအဲ့ဒီပါတယ်ဟုတ်ပြောတယ်ပရိသတ်တွေကလည်းပြောတယ်ဘယ်သွားကျွန်တော်မျက်နှာရမမိနေအောင်မမိနေအောင်ဘယ်သွားအကုန်လုံးကအာပြန်ရိုက်လေသူတို့ကျွန်တော်က10နှစ်မရိုက်တာကြာပြီ9နှစ်8နှစ်အဲ့လိုမျိုးအရင်နှစ်တည်းုံတာလာပြောကြတော့9နှစ်8နှစ်လောက်ရှိပြီတော့အဲ့လောက်တော့ရှိပြီလားသူတို့စိတ်ထဲတော့ဟိုတောက်လျှောက်အမြဲတွေ့နေရတယ်လို့ပြောတယ်ဗီဒီယိုတွေကအဲ့လိုမျိုးအရင်ကလည်း Skynet တို့ဘာတို့ကပြရတယ်တူတယ်အဲ့လိုကားတွေကလည်းပြတော့သူတို့ညနာမစိမ့်သွားဘူးအဲ့လိုမစိမ့်သွားတော့သူတို့တွေကမှတ်မိနေတာပြန်လို့ပါလို့ပြောနေတာတော့ဒီဘက်ကိုကပြန်လို့ဖို့အတွက်ကိုဟိုကိုကူကိုဟာမဖြစ်ဘူးရှင်နေတာဟောကြုံကြည့်မှုမရှိရတဲ့တဲ့အဲ့လိုမျိုးပေါ့ဟိုအဆက်အသွယ်အကုန်လုံးနဲ့လည်းပြတ်တောက်နေတော့လေကျွန်တော်ကဟိုတုံညာပြန်ဆပြီးတော့ပြန်လောရမှာဆိုတော့ကိုကူတမျိုးပဲဒီလိုပါပဲကျွန်တော်ရှေ့မှာလည်းအဲ့လိုပေါ့မားတွေလှုပ်ခဲ့ရတယ်ရှိရတော့တိတ်ကြောင်းတော့မပြောတော့ပါဘူးမပြောတော့တိတ်လည်းပြန်မသွားခြင်းပြန်မသွားခြင်းဟိုပြစ်စုတ်ပတ်မှာပဲရက်တည်ပြီးအနာကက်အတွက်ပဲစဉ်းစားခြင်းလားစဉ်းစားခြင်းအနာကက်အတွက်ပဲတိုက်ခိုက်မယ်အနာကက်အတွက်ပဲအလုပ်တွေလုပ်မယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဆုံးရှုံးရရတော့အများကြီးပဲဆုံးရှုံးရတယ်အများကြီးပဲဟုတ်ဆုံးရှုံးရတယ်ဆိုတော့ကိုယ့်ရဲ့အမှုပညာနဲ့ပတ်သက်ပြီးရလဲဒါပတ်သက်ပြီးဆုံးရှုံးရတယ်လည်းရှိတယ်တခြားအရာကြီးလည်းဆုံးရှုံးရရရှိတယ်ဟုတ်အခုကကျွန်တော်ဟိုဒီဇိုင်းမမတ်အနုပညာလုပ်ပဲဆက်လုပ်တော့မှာအခုကျွန်တော် page ဖွင့်တယ် page ဖွင့်ပြီးရော page ကနေမှကျွန်တော်ဟို short video လေးရိုက်မယ် vlog လေးရိုက်မယ်တပုံလေးတင်မယ်အဲ့လိုမျိုးပါပြီးတော့မှရိုက်ရှင်တာဇလန်တွဲကြီးလည်းရိုက်ရှင်တယ်ကျွန်တော်ကဇလန်တွဲကြီးရိုက်ရှင်တယ်အဲ့လိုမျိုးပါဇလန်တွဲရိုက်ဖို့လဲအတိအကျနည်းနေသေးတယ်အတိနည်းနေသေးတော့အနုပညာလောကတည်းကအတိမိတ်ဆွေတွေပဲအကူအညီတောင်းပြီးတော့ရိုက်ဖို့တော့ခေါ်ပြီးတော့ရိုက်ဖို့တော့ခေါ်သုံးပါလို့အဲ့လိုပဲပြောရမှာဟုတ်